အများကြီးပါပဲအဓိကတော့ဒီကားပေါ်ကိုမြန်မာဟိုမြင်တာတော့ဒီမောင်တရားပေါ်မှာထားရဲ့အမရဲ့ချစ်ချင်းမြတ်တာရဲ့ပြီးတော့အဖေတရားပေါ်မှာထားရဲ့သမီးရဲ့ချစ်ချင်းမြတ်တာနဲ့အဖေမိဘနေပြီးတော့ဖခင်ကနေပြီးသားသမီးပေါ်ထားရဲ့ချစ်ချင်းမြတ်တာအဲ့ဒါလေးကိုမြင်တယ်ဟုတ်ပင်မခက်ခဲတယ်ဆိုတာညီမပင်မခက်ခဲတာတက်ပညာရတဲ့အတွက်ညီမအရန်ပြောတယ်ဒီကားရိုက်တဲ့အချိန်မှာညီမstress ဆိုတာထပ်ကိုဒီကားကိုအကောင်းဆုံးဒီမကြည့်ပြရဲငယ်ဘွားအကောင်းဆုံးပုံဖော်မယ်ဆိုရဲစိတ်လေးရှိရဲပြီးတော့ပင်မအရန်တော့လဲပင်မခဲ့တယ်ချိုးစင်းနေဆိုလဲမိုးရရဲမှာဟိုအချိန်ကြာကြီးနဲ့နှစ်ရက်လောက်မိုးရရဲမှာရရဲဒါပေမဲ့ပင်မနဲ့လို့မခံယူထားဘူးကိုယ့်အတွက်ပညာရည်အများကြီးရရဲနေရာလေးတစ်ခုရခဲ့တဲ့ညီမအရန်ပြောပါတယ်ဟုတ်အဲ့လိုလဲလို့ပြောလို့မရပါဘူးဘာလို့ဆိုညီမရိုက်ထားဒီလက်ရွံ့တော့မြိုက်ခင်မှာရိုက်ထားတဲ့ကားရအများကြီးရှိပါတယ်ဟာ fancy ကားရရှိမယ်အချစ်ကားရှိမယ်ဟာတကားရှိမယ်ပေါ့နော်ဟိုမတူညီတဲ့ character လေးဇလံမျိုးစုံလေးတော့ကြည့်ရမှာပါဟိုညီမတို့ဘာမှမမျှော်လင့်ထားပါဘူးပရိသတ်ကကိုယ်မကြည့်ပြငယ်ဘွားကိုအတိမတ်ပြူတာနဲ့ညီမပြောပါတယ်ဟာညီမတို့မှတ်တိုင်တစ်ခုပါပဲဟုတ်ဒီကတော့ဒီကိုယ် senior ကိုမိုက်တိုင်ရင်ခုန်ပါတယ်ဟာဘယ်သူပဲရညီမလောက်ခုတ်ဒီမှာပါညီမတို့ကတော့ရင်မခုန်ပါဘူးဘာလို့ဆိုတော့ကိုကဒီ25ကားထဲမှာပေါင်ခွင့်ရနေနေမယ်ပြောပါဦးအများကြီးပါပဲဘာလို့ဆိုတော့ဒီနှစ်ကရုပ်ရှင်ကားရလဲအများကြီးပဲလေဇက်လန်းကောင်းကြီးကလည်းအများကြီးပဲဆိုတော့ဟိုယူပိုတော့မှကိုပေးချင်တဲ့သူကရမ်းညားအောင်ပညာရေးကတော့ရပါတယ်ဟိုမမွေးတော့တင်ပြပေးမှုရယ်ဒီအဓိကတော့ဒရိုက်တာဆရာကိုဝိုင်းပေါ့နော်ကိုဝိုင်းဆရာနေပြောညီမပညာရေးအများကြီးရခဲ့တယ်အဲဒီချက်လည်းအများကြီးကိုစူးစားဖို့အများကြီးရှိသေးတယ်ဒီကားကြည့်တဲ့အခါမှာလည်းကိုလိုအပ်ချက်လေးလည်းကိုတွေ့တဲ့အခါကျတော့ပညာအဓိကတော့ပညာအများကြီးရပါတယ်ဟုတ်ဒါညီမတို့အရန်ပျော်ပါတယ်အရန်လည်းစိတ်လှုပ်ရှားတယ်ဒီဇက်ကောင်ကိုတရုတ်ဆောင်ခွင့်ရတယ်ညီမပျော်တယ်ဟုတ်အဓိကကဒါပညာပေးပေါ့နော်ဒါပညာပေးဇက်လန်းဖြစ်တဲ့အတွက်ပရိသတ်တွေအနေနဲ့ message လေးရတော့ရမှာဒီကားလေးကိုလာကြည့်မဲ့ပရိသတ်တွေကိုလည်းညီမဖိတ်ခေါ်ပါတယ်ဒီကားက22ရက်နေ့မှာဒီတနင်္ဂနွေလုံးမှာရှိရရုပ်ရှင်တွေမှာတင်မှာပေါ့နော်။အမေမူးကိုချစ်ကြတဲ့ပရိသတ်ကောမပွေးကိုချစ်ကြတဲ့ပရိသတ်ကောဦးနိုင်ကိုချစ်ကြတဲ့ပရိသတ်တွေရောပြီးတော့ကိုဝိုင်းရဲ့ရုပ်ရှင်ကားတွေကိုမျှော်လင့်နေတဲ့ပရိသတ်တွေအားလုံးလာရောက်ဝင်ရမိကြပါလို့ပြီးတော့ညီမရဲ့ဒီမြေဘွားတရုတ်ဆောင်မှုလေးကိုလည်းဝေဖန်ကြံ့ညံ့ပေးကြပါအောင်လို့ညီမရင်ခုန်စာနဲ့မျှော်နေပါတယ်။